ရှမ်းပြည်နယ်လားရှုမြို့နားမှာပြင်းထန်နေတဲ့တိုက်ပွဲတွေကြောင့်ထောင်နဲ့ချီတဲ့မြို့ကနေဟာဇူလိုင်လ5ရက်မနက်ကစပြီးကားတွေမှာအလံပြူထောင်ကမြို့ကိုစွန့်ခွာနေကြရပါတယ်။မနက်ပိုင်းကနေနေ့လယ်ပိုင်းရောက်တဲ့အထိလားရှုမြို့ကနေမြို့ကိုစွန့်ခွာနေကြတယ်လို့ဒေသခံတွေကပြောပြီးတော့တိုက်ပွဲတွေကြောင့်လက်နက်ကြီးကြကသေဆုံးသူ73ဦးထက်မနည်းရှိလာခဲ့တဲ့နောက်သူတို့တွေမြို့ကိုစွန့်ခွာကြရတာပါ။လားရှုမြို့နီးကတိုက်ပွဲတွေမှာMNDA နဲ့ TNLA နှစ်ဖွဲ့ဥဆောင်နေတယ်လို့စီးရီးသတင်းရင်းမြစ်တွေကဆိုပါရယ်။မြို့ပေါ်မှာစစ်ကောင်စီရဲ့လေရင်တွေပြန်ဝဲနေတယ်လို့လက်နက်ကြီးပြစ်တံတွေလည်းကြားနေရကြောင်းဒေသခံအမျိုးသမီးတူကပြောဆိုပြီးမြို့ပေါ်မှာကြံတဲ့သူတွေအနေနဲ့လည်းစစ်ရေးချင်းတွေကိုကြည်ကတိန့်ဆောင်မှုပြင်ဆင်ထားကြတယ်လို့သူကဆက်ပြောပြပါရယ်။လာရှုံမြို့ကချင်းတွေနဲ့ပတ်သက်ပြီးသူပြောပြတာကသမားတော်များကြီးပဲပို့ဒီပဲကိုလေးစားပြီးတော်များတယ်အဆမပြတ်ပဲပေါ့နော်အလံပြူထောင်ပြီးတော့မှဖတ်ကြလာပေါ့တော်တော်လေးကိုဖတ်ကြတယ်ဒီကားရဲ့စီဗီကိုဖတ်ကြလာပေါ့ဆိုင်တော်များများတော့ပိတ်တယ်တော့ဆုံးလုံးလောက်တော့ပိတ်တယ်တော့လာတော့ဖြစ်ဆောင်တဲ့လူတွေတော့ဖတ်ကြတယ်သလားပဲမတော်လည်းဟောဆောင်ဖြစ်နေတဲ့နေရာလောက်နေတော့အင်ကလူကြီးနဲ့ကလေးတွေတော့သွားဖြစ်ကြမယ်ထင်တယ်လာရှုံမြို့ကိုစွန့်ခွာသူတွေဟာလာရှုံစစ်ရင်ဖောင်စိတ်တီဘောကူးမိုင်လန်ခွဲနန်းလန်ကနေတဆင့်ရှမ်းပြည်နယ်တောင်ပိုင်းမိုင်းကိုင်မြို့ကိုဥတီတင်ဆောင်နေကြပြီးတော့လမ်းတစ်လျှောက်မှာတိုက်ပွဲဖြစ်ပွားတာမရှိသေးဘူးလို့လည်းသိရပါဗျ။လာရှုံနဲ့တီဘောကိုဆက်သွယ်ထားတဲ့စစ်ရင်တရားဟာပြီးခဲ့တဲ့2029စစ်စင်ရင်အတွင်းဖျက်ဆီးခံထားရတာကြောင့်ဖောင်စိတ်မှာသာကန်ကူးပြီးအသုံးပြုနေရတာပါ။တခုတည်းသာကြံနေအဲ့ဒီလမ်းကြောင်းပေါ်ကစစ်ရင်ဖောင်စိတ်မှာချောင်းကူးဖို့ကြံ့ကြာမှုတွေဖြစ်နေပြီးစစ်ဆောင်ကားအစီးရေ900နီးပါးစောင့်နေရကြောင်းလည်းဒေသခံအမျိုးသားတယောက်ကပြောပါဗျ။အဲ့ပေါ်လေးမှာတော့ဒါရာချိပိနေရာချိကမကားတော့ဆိုတော့ဒီအောင်တော်တော့ပြည်ပြီးပေးလို့မပေါ်တော့ခင်းနေသေးသေးရှိတယ်သူကျောင်းလည်းမျိုးလိုမှကျတော့ဘယ်လိုမျိုးထောက်ပြီးတော့မြို့ကြီးထွက်နေတာပေါ့ညာနေရပါလေပြည်တရာအသာတော့တရာကူကသားဒီပောက်ပဲကနေကားဟိုဝန်တော့ပဲလို့ဒီများဆုံးပါပဲသူကတခါချက်မှန်နစီဘတ်တင်လာကြတော့ဖောင်သူတော့လေအချာတော့ဘာလို့သူကျွန်တော်အပိကြပြောပြမယ်ဆိုရင်တမားကြီးမဟုတ်ဘဲဒီမှာရှစ်စီမဲ့ဦးမယ်တော့ဒီလေ3လို့အာငါပြီး2ကို3ကိုရချာ3ကို3ခုလာရှုံမြို့အနီးကတိုက်ပွဲဖြစ်ပွားမှုအခြေအနေနဲ့ပတ်သက်ပြီး MNDA နဲ့ TNLA တို့ကိုဆက်သွယ်လို့တော့မရသေးပါဘူးပြီးခဲ့တဲ့ဇူလိုင်3ရက်နဲ့4ရက်နေ့တွေမှာမြို့ပေါ်ကအမှတ်1အမှတ်5အမှတ်9နဲ့အမှတ်17ရက်ကွက်တွေမှာလက်နက်ကြီးကြရောက်ပေါက်ကွဲရာကြောင်းအရသာဒေသခံ73ဦးထက်မနည်းသေဆုံးခဲ့ရပါတယ်။လာရှုံမြို့နယ်မှာလူဦးရေ3,300နီးပါးနေထိုင်တယ်လို့2014သကောင်စင်းရသိရပြီးတော့တဝက်ကျော်ဟာမြို့ပေါ်မှာနေထိုင်တယ်လို့လည်းဆိုလာပါတယ်။စစ်ကောင်စီရဲ့အရှိန်မြောက်တိုင်းစစ်ထနာကျိုးရှိရာလာရှုံမြို့နယ်နီးတဝိုက်ကစစ်စခန်းတွေကိုမြောက်ပိုင်းမှာမင်းပူပေါင်းတပ်တွေကဇူလိုင်လ3ရက်နေ့ကစပြီးတိုက်ခိုက်နေတာပါ။လာရှုံအပြင်တီဘောနောင်ချိုကြောင်မဲမြို့တွေနဲ့မန်လေးတိုင်းတွေကမိုးကုတ်တပေကျင်းမတရားစင်ကူးနယ်တွေကစစ်ကောင်စီစခန်းတွေကို2029စစ်စင်ရဲ့ပိုင်းနှစ်အနေနဲ့တိုက်ခိုက်နေရလဲဖြစ်ပါတယ်။